မင်္ဂလာပါရှင်ကျမဝင်ဒီပါ TV ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းလေးကိုတင်ဆက်ပေးသွားမှာပါမြန်မာနိုင်ငံအခြေစိုက်ဥရောပကုန်သည်ကြီးများအသင်း Euro Champ မြန်မာကပြည်ရင်းမှာဥရောပစီးပွားရေးလုပ်ငန်းတွေတွေ့ကြုံနေရတယ်အခက်အခဲတွေကိုမြန်မာနိုင်ငံကုန်သည်များနဲ့ဆက်မှုလက်မှုလုပ်ငန်းရှင်များအသင်းချုပ် UMSCCIC တင်ပြခဲ့ရလို့သိရပါတယ်မြန်မာနိုင်ငံအခြေစိုက် Euro Chamber of Commerce in Myanmar က CEO ဖြစ်သူနဲ့အဖွဲ့ဝင်တွေကစီးပွားရေးဆိုင်ရာအခြေအနေတွေအခက်အခဲတွေစိန်ခေါ်မှုတွေနဲ့ပတ်သက်ပြီးကုန်သည်ဆက်မှုအသင်းချုပ်တာဝန်ရှိသူတွေစီဖေဖော်ဝါရီလ10ရက်နေ့ကလာရောက်တွေ့ဆုံဆွေးနွေးခဲ့တာလို့သိရပါတယ်။ဥရောပစီးပွားရေးလုပ်ငန်းတွေမြန်မာနိုင်ငံတွင်စီးပွားရေးလုပ်ငန်းလုပ်ကိုင်ရမှာအထူးကအခက်အခဲတွေကတော့ဘဏ်ကိစ္စရပ်တွေမူဝါဒရေးရာပြောင်းလဲမှုတွေနဲ့လျှက်စစ်မီးမတည်ငြိမ်မှုတွေကြောင့်ဖြစ်ကြောင်း Eurocham မြန်မာကတင်ပြဆွေးနွေးခဲ့တယ်လို့ UMSCCI ဆိုရပါတယ်။ဒါအပြင်ပြည်ပကနေယင်းနှိမ့်ညွန့်မှုတွေတိုးမြင့်ဝင်ရောက်လာဖို့သွင်းကုန်လိုင်စင်တွေဖြည့်လျှော့ပေးရေးတရားမဝင်ကုန်သွယ်မှုတွေကိုထိရောက်စွာကာကွယ်ပေးစေရေးနဲ့ဗီဇာတက်တန်းတိုးမြင့်ရေးမှန်ကန်တိကျတဲ့သတင်းထုတ်ပြန်ချက်တွေရရှိရေးစတဲ့အချက်တွေကိုတင်ပြဆွေးနွေးခဲ့တယ်လို့ဆိုပါတယ်။အဲ့ဒီတင်ပြချက်တွေအပါအဝင်လုပ်ငန်းကဏ္ဍအသီးသီးမှာတွေ့ကြုံနေရတဲ့အခက်အခဲတွေကိုမြန်မာနိုင်ငံမှာပြည်ပယင်းနှိမ့်ညွန့်မှုတွေတိုးမြင့်စေဖို့နဲ့အလောက်ကိုင်းအခွင့်အလမ်းတွေဖန်တီးပေးနိုင်ဖို့အတွက်သက်ဆိုင်ရာဝန်ကြီးဌာနတွေနဲ့လုပ်ငန်းကော်မတီတွေစီတင်ပြပေးသွားမယ်လို့ကုန်သည်ဆက်မှုအသင်းချုပ်အနေနဲ့အသိပေးပြောဆိုထားပါတယ်ရှင်။ဆယ်စုနှစ်တခုကျော်ကြာစစ်ဘေးရှောင်လာခဲ့တဲ့ကချင်ပြည်နယ်မြစ်ကြီးနားမြို့ပေါ်ကစစ်ရှောင်စခန်းတချို့နေရပြန်ဖို့ပြင်ဆင်နေကြပါတယ်။ဒီသတင်းကိုတော့ဟန်နာပေးပို့ထားပါတယ်ရှင်။ဆယ်စုနှစ်တခုကျော်ကြာစစ်ဘေးရှောင်လာခဲ့ကြတဲ့ကချင်ပြည်နယ်မြစ်ကြီးနားမြို့ပေါ်ကစစ်ရှောင်စခန်းတချို့နေရပ်ကိုပြန်ဖို့ပြင်ဆင်နေကြပါတယ်။ပြီးခဲ့တဲ့2022ခုနှစ်စက်တင်ဘာလလောက်ကစပြီးစစ်ကောင်စီဟာရှမ်းမြောင်နယ်ကချင်ဒေသရှိစစ်ရှောင်စခန်းတွေပိတ်သိမ်းရေးအတွက်နေရပ်မျိုးမျိုးနဲ့ဖိအားပေးလုဆောင်နေတာတွေရှိနေပါတယ်။နေရပ်ပြန်မဲ့ကြီးရွာတွေဟာလုံခြုံမှုမရှိသလိုနေအိမ်တွေမရှိသေးတဲ့အတွက်အိမ်ဆောက်လုပ်ရအောင်မှဖြစ်ပြီးကျန်တဲ့နေရာတွေကိုလည်းမိုင်းရှင်းလင်းရေးလုဆောင်ချတာတွေလည်းမရှိသေးဘူးလို့စစ်ရှောင်ပြည်သူတွေကပြောပါတယ်။ဘုရားမဆူတော့လည်းမင်းချလို့ပြန်လာတော့မဟုတ်ဘူး။သူတို့လည်းဒီရှောင်ထမနေတဲ့အချိန်ကျတော့ထောက်ပံ့နေပြန်လာတယ်ပြီးတော့အချိန်ခါလေးကြာလာတယ်နဲ့အများသူတို့ကတော့လည်းပို့ပြီးအဖြစ်ရှိရှိလာမယ်အနေထားတွေရှိတယ်ဆိုတဲ့အနေထားပါ။ပြီးတော့ကခုကပြောနေကြတော့အလုပ်ပြန်ရမယ်ဆိုတဲ့အနေထားမျိုးတွေထပ်ထပ်လေးပြောလာတော့ကျွန်တော်လည်းဘယ်လိုပြောမလဲ။တကယ်လို့သူတို့ဆီထားရတဲ့နေရာအနေထားမျိုးရှိလို့ပြန်မယ်ဆိုတော့မဟုတ်ဘူးပေါ့။မကျနာမျိုးပေါ်မှာရှိတဲ့စစ်ဆောင်စခန်းတွေကိုမရှလာအတွင်းအပြိပိတ်သိမ်းမယ်လို့တည်င်းတွေထွက်ရှိနေပေမဲ့တရားဝင်စာထုတ်ပြန်ထားခြင်းမရှိသေးဘူးလို့လည်းသိရပါတယ်။ဒါပေမဲ့2022ခုနှစ်ဒီဇင်ဘာလ9ရက်နေ့ကမကျနာမျိုးဇီးလွန်စစ်ဆောင်စခန်းမှာစစ်ကောင်စီရဲ့ဝင်ကြီးတွေတွားရောက်ခဲ့ချိန်စစ်ကောင်စီရဲ့နေဆက်ရေးရာဝန်ကြီးဒုတိယဗိုလ်ချုပ်ကြီးထွန်းထွန်းအောင်က IDP ဆိုတဲ့အတံပကြားချင်တော်တဲ့အတွက်စစ်ဆောင်စခန်းတွေကိုပိတ်သိမ်းရေးအမြန်ဆုံးဆောင်ရွက်နေတယ်လို့ပြောဆိုခဲ့ပါတယ်။စစ်ဆောင်ပြည်သူတွေကိုမူလချက်ပြီးခဲ့ရတဲ့နေရက်ကိုပြန်ရင်စစ်တပ်ကပြန်လည်နေရာချထားတဲ့ငွေပြော်စံပြကြီးရွာမှာနေထိုင်ရင်းနဲ့မိမိအစီအစဉ်နဲ့ရက်တီနေထိုင်သွားလာရဲ့အချက်သုံးချက်ထဲကတစ်ခုကိုယူချေစေပြီးစကန်ပိတ်တင်ကြီးလုဆောင်နေတယ်လို့ပြောကြားသွားခဲ့တယ်လို့စစ်ဆောင်တွေကသိရပါဗျ။အခုချိန်တော့ဝဘဲကအမခံချက်ရရှိဖို့ဖြစ်ဖြစ်နဲ့မဖြစ်ဘူးဆိုတာတော့ဘယ်လိုလဲမသိဘူး။အရင်ကဘုတ်တော်ဝင်ကြီးချုပ်ထုံထုံတော်တော့တခါပင်းပင်းကြီးတော့လုံးမယ်လို့ပြောတော့ဘေးနဲ့ဘေးရဆိုတော့ကျွန်တော်မပြောထားဘူး။ကျွန်တော်ကအခုကကျွန်တော်တန်းကျွန်တော်ကျွန်တော်ဒီနိုင်ငံကြီးလည်းပေါင်းရမှာပေါ့တော့ဒါကအရင်မှအရင်မှအော်တိုက်ပွဲမဖြစ်ဘူးဆိုတော့ဒီနိုင်ငံကြီးကတော့အရင်ကအမတ်ဆီမှကျွန်တော်ပြန်လို့ရမယ်။တော့မှမဟုတ်ရင်တော့ကျွန်တော်ပြန်လို့ရမယ်။ဒီလိုပြန်လို့ရတဲ့ဆန်စင်တော့လားကျွန်တော်တို့အဲအဲပညာရေးဇမာရေးပေါ်ဆက်ကျူရေးစအလုံးကကိုမျိုးတောင်းရမှာအဲ့ဒါတွေကခြားပြီးရမှာလက်စ်ကြီးပေါ့နော်အဲ့ဒါတွေအကြီးကအကြီးကြီးဆုံးကတော့အဲ့ဒါကြီးပါကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့ကချင်စစ်ဘေးရှောင်ဒုက္ခသည်တွေနေရပြန်ဖို့ပြန်လည်နေရာချထားရေးအတွက်ကချင်နစ်ချင်းခရိယာအဖွဲ့ချုပ်ဥက္ကဋ္ဌဒေါက်တာခါလန်ဆမ်ဆွန်တာဝန်ယူထားတဲ့ကချင်စစ်ဆောင်နေရက်ပြန်ရေးကော်မတီ KACC အဖွဲ့နဲ့နိုင်ငံတော်တမ္မတယုံတို့2019ဖေဖော်ဝါရီကတည်းကတည်ရင်ညီနိုင်ဆောင်ရွက်ခဲ့တာပါလက်ရှိနေရက်ပြန်သူအများစုကတော့ KACC ကသဘောတူထားတဲ့နေရက်တွေကိုပြန်သူတွေနဲ့ကုသဘောဆန္ဒအရာပြန်သူတွေဖြစ်ပြီးKBC အနေနဲ့လည်းလိုအပ်ကြတွေကိုတတ်နိုင်သမျှကူညီဆောင်ရွက်ပေးနေတယ်လို့ KBC တာဝန်ရှိသူတို့ကပြောပါတယ်။လက်ရှိမှာ IDP camp အချို့ကဒီ IDP တွေကတော့ဒီ set return ပေါ့နော် go voluntary နဲ့ပြန်ဖို့အတွက်ပြင်ဆင်နေတဲ့
တူရှိပါတယ်ရှိတယ်ကျွန်တော်တို့ဒီ KBC မြင့်အဖွဲ့ချုပ်ကိုလည်းတို့ဒီကြောင်းကြားတယ်လာရောက်ပြီးတော့တည်င်းပေးတာတွေပေါ့နော်အဲ့လိုမျိုးလုပ်တယ်အခုကျွန်တော်တိရတလောက်ဆိုရင်ကတော့ဒီကာရယံကြီးရွာပေါ့နော်အဲ့ကလူတွေလည်းပြန်ဖို့ IDP တွေပြန်ဖို့လုပ်နေကြတယ်ပြီးတော့ဒီလပိုင်ဒီနာရူကုန်းကအဲ IDP တွေလည်းတို့ဒီနေ့တော့တွင်မှာပေါ့နော်ပြန်ဖို့အတွက်ပြင်ဆင်နေကြတယ်ဒီတော့ဒီချဖွေဘက်နပုတ်ချေးရွာဟုတ်မတင်နပုတ်ချေးရွာကဒီတချို့တွေလည်းသူတို့ဒီအဲချေးရွာပြန်ဖို့လုပ်နေကြတယ်ခြားမြစ်ချီနာမြို့စုံတွေကလည်းချုပ်ပြန်ဖို့အတွက်ပြင်ဆင်နေတဲ့ဟာတွေရှိတယ်ဆိုတော့တည်ရပါတယ်မြစ်ချီနာမြို့မှာဆစ်ဆောင်စခန်း20လောက်ရှိပြီးအများစုကတော့မြစ်ချီနာလိုက်စားလမ်းပေါ်မှာရှိတဲ့ရွာတွေကနေ2017ခုနှစ်တကြော့ပြန်စစ်ပွဲကြောင့်ချက်ပြေးသိမ်းရှောင်ခဲ့ရသူတွေဖြစ်ပါတယ်စစ်ပေးဆောင်တွေကိုကနဦးကဘာစာနယ်ရိတ်ခါအစီအစဉ် WFP နဲ့နိုင်ငံတကာဖွဲ့စည်းတွေကကူညီထောက်ပံ့ပေးခဲ့ပေမဲ့2018ခုနှစ်နှစ်ကုန်ပိုင်းမှာထောက်ပံ့မှုလျှော့ချခဲ့ပါတယ်။တချို့ဒုက္ခသည်စခန်းတွေမှာထောက်ပံ့မှုလုံးဝရပ်ဆိုင်သွားပြီးတချို့ဆစ်ဆောင်စခန်းတွေမှာတစ်လကိုတဦးအတွက်ငွေတစ်သောင်းကျပ်သာထောက်ပံ့ကြေးရရှိပါတယ်။ကျွန်မဟာနာပါ။တိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားနေတာကြောင့်ကရင်ပြည်နယ်အတွင်းလုံခြုံရေးနဲ့လူသားချင်းစာနာမှုဆိုင်ရာအခြေအနေတွေကစိုးရိမ်စရာဖြစ်နေပြီးကျေးရွာ20ကလူဦးရေ18,000လောက်ဟာနေရက်စွန့်ခွာတိမ်းရှောင်နေရတယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယူအိုချာကနေထုတ်ပြန်ထားပါတယ်။လက်ရှိမှာတော့ထိုင်းမြန်မာနယ်စပ်အနီးကတောတောင်တွေထဲမှာခိုးလုံနေကြရကစားနေရခါစေးဝါနဲ့အမိုးကအကူအညီတွေအရေးပေါ်လိုအပ်နေပြီးတဆက်တည်းမှာပဲကြားပြည်နယ်နဲ့ကရင်ပြည်နယ်အနှံ့ပြားကစစ်ဆေးဂိတ်တွေမှာလည်းလုံခြုံရေးတွေပုံမတင်းကျပ်ထားတာကြောင့်လူသားချင်းစာနာမှုဆိုင်ရာမိဖက်အဖွဲ့စည်းတွေအနေနဲ့ဝေးလံခေါင်တည်ရဲ့ဒေသတွေမှာနေထိုင်ကြတဲ့စစ်ရှောင်ပြည်သူတွေစီကိုရောက်ရှိအကူအညီပေးနိုင်ဖို့အခက်အခဲတွေနဲ့ရင်ဆိုင်နေရတယ်လို့ဆိုပါတယ်ပြီးခဲ့တဲ့ရက်သက်တပတ်အတွင်းမြန်မာနိုင်ငံအရှိတောင်ပိုင်းမှာလေကြောင်းတိုက်ခိုက်မှုတွေနဲ့လက်နက်ကြီးပစ်ခတ်မှုတွေအပါအဝင်ပြင်းထန်တဲ့တိုက်ပွဲတွေကြောင့်အရဲသားထိခိုက်ဒေဆုံးတာတွေအိုးအိမ်ဆုံးခွာတိမ်းရှောင်နေရတာတွေနဲ့အရဲသားပိုင်အိုးအိမ်ပျက်စီးဆုံးရှုံးတာတွေဆက်လက်ဖြစ်ပွားနေပြီး2023ခုနှစ်ဇန်နဝါရီလ30ရက်နေ့ထိကုလသမဂ္ဂနောက်ဆုံးကိန်းဂဏန်းနေရမြန်မာနိုင်ငံအရှိတောင်ပိုင်းမှာအိုးအိမ်ဆုံးခွာနေထိုင်ရသူ 36,100 အထိများလာတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်နိုင်ငံတော်မှာတော့ပြည်ရင်းနေရဲ့ဆွန့်ခွာထွက်ပြေးရသူပေါင်းတသန်းခွဲကျော်ရှိလာပြီးအဲ့ဒီတွေကလူဦးရေ 1.2 သန်းကတော့2021ခုနှစ်ဖေဖော်ဝါရီလအာနာသိမ်းယူမှုအပြီးဖြစ်ပေါ်လာတဲ့ပဋိပက္ခတွေနဲ့မလုံခြုံမှုတွေကြောင့်နေရဲ့ဆွန့်ခွာထွက်ပြေးရသူတွေလို့ဆိုပါတယ်ရှင်မြန်မာနိုင်ငံမှာအာနာသိမ်းနှစ်နှစ်ကျော်ကြာစစ်ကောင်စီတပ်တွေအကြမ်းဖက်ပစ်ခတ်တပ်ဖြတ်မှုတွေကြောင့်နိုင်ငံတော်အပြစ်မဲ့ကြာဆုံးပြည်သူပေါင်း2986ယောက်နဲ့ဖန်စီထိန်းသိမ်းခံရသူပေါင်း 18,925 ယောက်တိရှိလာခဲ့ပြီဖြစ်တယ်လို့နိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအသင်း AAPB ကထုတ်ပြန်ထားပါတယ်။ဒီအစည်းအဝေးပြီးခဲ့တဲ့2021ဖေဖော်ဝါရီလ10ရက်နေ့မှာ2023ခုနှစ်ဖေဖော်ဝါရီလ10ရက်အထိ AAPB ကကောက်ယူမှတ်တမ်းပြုစုထားတာဖြစ်ပြီးအမှန်တကယ်ကြာဆုံးသူတွေကဒီထက်ပိုနိုင်တယ်လို့ဖော်ပြထားပါတယ်။နေဦးတော်လည်ရင်ကာလအတွင်းဒီနေ့အထိ 13,884 ယောက်လက်ရှိချုပ်နှောင်ခံထားရဆဲဖြစ်ပြီးအဲ့ဒီတွေက 2,439 ယောက်ကတော့ထောင်တန်းချမှတ်ခံထားရပါတယ်။တော်လည်ရင်နဲ့ဆက်ဆက်ပြီးဒေတန်းချမှတ်ခံထားရကအကျဉ်းနောက်နေတဲ့ထိမ့်သိမ်းခံထားရသူအရေအတွက်ကတော့100ယောက်ရှိနေပြီးမျက်ကွယ်ဒေတန်းချမှတ်ခံထားရသူ42ယောက်အပါအဝင်121ယောက်ကတော့မျက်ကွယ်ပြည်တန်းချမှတ်ခံထားရတာကြောင့်ဒေတန်းချမှတ်ခံထားရသူစုစုပေါင်း143ယောက်ရှိလာခဲ့ပြီဖြစ်ပါတယ်။လက်တော်အချိန်ထိအာမခင်နဲ့လွတ်မြောက်သူ24ယောက်ရှိပြီးပြန်လည်လွတ်မြောက်လာသူဦးရေကတော့3818ယောက်ရှိတယ်လို့ဆိုပါရရှင်။ဒီဗီဒီယိုမြင်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့ရပါပဲဖြစ်ပါတယ်။အားလုံးကျေးဇူးတင်ပါတယ်ရှင်။ကျွန်မကတော့ဝင်းဒီပါ။